ချစ်တော့ Emily တတိယကျဲဟာငါခုံချခဲ့တဲ့ကြောက်ခံပါပဲ Emily နေမရှိတော့တဲ့မြို့လေးကိုခရီးထွက်ဖူးတယ်မြို့လေးကဘာမှမပြောင်းလဲဘူးအရင်တိုင်းမြို့မမှန်ရောင်နေတဲ့ကောင်းငယ်မှာမိကုန်းကတိပြန်တန်းစေပဲရှန်ကင်းစန္ဒာရှိငါရောင်ပပရောက်ဖြစ်တယ်လက်ကဝက်လေးမှာမရှိတော့တဲ့နိုင်လေးကိုအမတ်မတင်ချိန်မိတယ်လို့မျိုးလန်ကူလာတဲ့လူတွေကိုငေးမိနေပြီလေ။မတွေးမိပါနဲ့။မြို့လေးမှာငါမရှိတော့ငါရော။နေလွမ်းနေခဲ့မလားလို့။လူရဲ့မှန်ညာကနောက်ဆုံးတွေ့ခဲ့ကြတဲ့အချိန်မှာရှက်တန့်သွားတယ်တဲ့လေ။ငါလက်ဖမိုးပေါ်နင်းမြိတ်စားရီကြားခဲ့တာငါမှတ်မိရပေါ့။အဲ့တော့ကမနှက်ပြန်ကိုလိုလက်ထက်ကြတော့မယ်လို့ပြောခဲ့တယ်နော်ရှယ်ရမောပါတယ်အမလီရဲ့ရှယ်ဆရာမောဆရာပါပဲအဲ့လိုပြောပြီးကလေးကဝေးလိုက်ကြတာနေကလည်းနေမျိုးသားကိုချစ်တဲ့အကြောင်းပြောထွက်နိုင်တယ်အထင်ငါကလည်းနေအကြောင်းတွေတွေးပြီးတခြားမိန်းမတယောက်ရဲ့နှကန်းကိုလမ်းနိုင်တယ်အထင်အခုနေမရှိရတဲ့မျိုးလေးကိုငါရောက်နေတယ်နင်းမြဝန်းကြီးဆုံဆက်လာတိုင်းနင်းနှကန်းလေးတွေနှွေးထက်လာတော့တတိယတယ်ရှင်ထဲမှာဘယ်တော့ငါဝေးခဲ့ဘူးလို့လဲလို့မင်းမျိုးသားကိုမင်းချက်သွားမှာပါလို့ပြောရင်ငါငုံခဲ့ဘူးတယ်တတိယရဲ့နံပါတ်1ကိုနှိပ်ပါမမေ့သေးရင်နံပါတ်2ကိုနှိပ်ပါဘယ်တော့ငါမှမမောင်းခဲ့ဘူးဆိုရင်ငါ့ကိုဖုန်းခေါ်ပါမင်းမျိုးမှာပွင့်တဲ့ပန်းကသစ္စာပန်းနဲ့အမလီမန္တလေးမျိုးရဲ့စောင်းညတွေမှာဘယ်တော့မှမပွင့်မဲ့ပန်းတော့ငါမူးလဲနေတတ်ပြီဘယ်တော့မှပြန်မတွေ့ဖြစ်တော့မဲ့လူတယောက်ရဲ့ပန်းကိုအဝေးကလှမ်းတက်နေရတာစမ်းပါတယ်လွမ်းနေလို့မပြောရဲလွမ်းနေရတာမျိုးအချက်ဟောင်းလို့ခေါ်တယ်အမလီရှိစားဟောင်းနေ ông ကရေးစားဟောင်းပါလေအမလီရဲ့ငါမှအထိတ်တက်လာပါပဲရှင်နေရကန်းကောပန်းလေးအခုထိမကြွေသေးတာသူတို့တည်ရင်ကောင်းမယ်အရှိယဘလောက်ပင်ကြီးဦးမျက်နှာချင်းမဆိုင်ရဘူးအမလီငါတို့တူတူထိုင်နေနေတာဝေဒနာလေးကကြီးနေတိုင်းသူကငေါ့မေးတယ်နောင်နောက်တရားကိုလွတ်သွားတဲ့ရထားတစ်စီးရဲ့မိခုံးမှုတွေကိုစိတ်နဲ့လှမ်းဖမ်းရတယ်လို့မျိုးလားတဲ့စိတ်ပြန့်ညီခွေးစွာနဲ့လှဲချလိုက်တော့ကောင်းငယ်မှာလက်ဖွက်ထားတဲ့တေတွေမြေဝန်းနဲ့ရေးတဲ့ကြပြားတွေကိုဘယ်သူမှနားမလည်မပေးကြပါဘူးပဲအချစ်အတပင်တပင်ဆိုအလွားရွက်ချီပဲအမလီဘယ်တော့မှနှကိုတိုင်းပြန်မဖြစ်တော့မှတိတိရှိနေတယ်ဘာမှမတားမစမ်းပါဘူးဒါပေမဲ့အိမ်မက်ထဲမှာတော့နင့်အောင်မပိုင်နိုင်တာစမ်းတယ်မနှခင်တွေမှာနင့်မျိုးသားနဲ့အတူတူနိုးလာတိုင်းငါ့ကိုတတိယပေးပါငါ့ကိုချင်သားလေးမွေးပါဆိုတဲ့စကားနောက်တောင်မဟုတ်ဘူးနောက်တောင်မဟုတ်ဘူးချစ်တော်အမလေးငါများအရှင်လက်လက်နေရမှာဝင်စားမလားလို့လေပြောပါရဲ့မလေးဘသူနဲ့မှစကားပြောဖို့မလိုပဲတိတ်တိတ်လေးထိုင်တွေးနေရတာပြောပါရဲ့ခြေဆက်ခေါက်ဆွဲတဲ့ဘွယ်ကိုတယောက်တည်းစားနေရတာပြောပါရဲ့ကော်ဖီတစ်ခွက်ကိုတယောက်တည်းတောက်ရတာပြောပါရဲ့ညညဆိုဘသူ့ကိုမှနှုတ်ဆက်စရာမလိုပဲအဲ့ရတာပြောပါရဲ့security အတားစီမရှိတော့ရတာပြောပါတယ်ဒုတိယလူတချင်းကိုနားထောင်နေရတယ်ပြောပါတယ်ကုသေရင်ကိုမျက်မျက်နှာနှာတူးနေရတာပြောပါတယ်ငါအခုချက်ချင်းလဲသေးပြီမြေပဲပဲပကုံးပေါ်ကတတူးလေးများဝယ်စားမလားနေကိုယ်တိုင်မွေးတယ်နေသားလေးများဝယ်စားမလားအတိရင်ကတူနေရတာချမ်းမြေ့လာပါတယ်
ကိုယ့်ပခုံးပေါ်ကိုက်တဲ့ခြင်းတကောင်းမဆိုင်အားသေးတဲ့လိုမျိုးတရိယာစိတ်ကတဆစ်စစ်ပေါ်အောင်လေတန်ရတထောင်မှာကိုယ်ဆောင်နေမှာပေါ့တတူးစင်တူထို့ဖို့ဩစတာဖနက်လေးစင်တူစီဖို့ကော်ဖီတစ်ခွက်နဲ့တိတ်တိတ်လေးတိုင်းဇလန်းတွေတူတူကြည့်ဖို့စောက်တော့ကိုတူတူဖက်ရင်မင်းပါလေးကိုဖြတ်ကနေနားလိုက်ဖို့ကိုယ်ဆောင်နေမှာပေါ့မင်းထွက်နောက်ဆုံးဆိုတဲ့ကဗျာမှာအဆုံးသတ်မရှိကြောင်းပြောပြဖို့ကိုဖွဲ့ရဲ့အလွမ်းတေးတွေမှာမင်းပခုံးပေါ်လာနာမဲ့ချက်စရာလေးပြလို့ရပါကြောင်းပြောပြမယ်ကိုကျင်နာရတဲ့ဖျားနံနေတော့ကန်းကောက်ပွင့်လေးဟာမင်းဖြစ်ကြောင်းပြောပြဖို့တန်ရတတော်မှာကိုတိတ်တိတ်လေးစောင့်နေမှာပေါ့ကွယ်မင်းပြောခဲ့တဲ့စကားလေးအတိုင်းပဲငယ်ဘွားရဲ့ကစားခွင့်လေးကိုပြန်ရောက်တဲ့အခါပျော်ရွှင်မှုခြေရာတွေကိုပြန်မတွေ့တော့တယ်လို့ပြောအတိတ်ကတူးရိုက်နေတဲ့စိတ်သွေးတွေပေါ့အမလီမင်းဘယ်တော့မှပြန်မလာတော့မယ့်မြေမှာငါနိုင်ငံကိုအခိုင်အမာတည်ထောင်ရတာမော်တယ်ဒင်းပြောတယ်လို့ပဲမနှခင်တိုင်းမှာမျော်လင့်အမားနဲ့လို့ထမလာခြင်းကိုကြောင့်ကောင်းကောင်းမမှတ်မိတော့တဲ့မိမတရားကိုလည်းလွမ်းမနေချင်တော့ညနေခင်းတွေဆိုကိုဆိုင်ငယ်တစည်းနဲ့ဂျုံပေးရောက်ဖြစ်တယ်တိမ်တွေတိမ်တွေဆိုတာအရမ်းမှားပဲလွမ်းနေစိတ်နဲ့အိမ်မနေပါနဲ့တော့လို့ပြန်တော့ပက်ကလေးတွေပြောတယ်မန္တလေးမြို့ဟာအမှုပညာတတ်လှမ်းချောင်ထားတယ်တည်းရဲ့ကိုဝင်ထိုင်မိလိုက်တဲ့ရက်ဆိုင်မှာဒီဝိုင်းကလေးကမေးခွန်းကောင်များနဲ့ဂျုံကိုတခွက်ပြီးတခွက်မော်တယ်မူးမူးနဲ့လမ်းမကြီးကိုကြည့်ရကြည့်ခွဲစရာပါလက်ထည့်တဲကကောင်ကနင့်ပါပေါ်ကပခွက်လျားစားမှတ်မိနေရတိတ်တော့စောက်ရင်းမပါတော့ဘူးလေနင့်သေးသွားပြီငါယူသွားတယ်လို့အမေမတည့်ဘူးဒါမဲ့တကယ်တမ်းကနင့်အရှင်လက်လက်ရှိနေရတာနဲ့ငါယူနေလားတကယ်တော့ငါမှအဖက်ဖက်ကပြက်စီပြူလဲကြနေတာလူဘွားရဲ့ရှင်တန်ရှင်ကပါတယ်ငါမှအဲ့ဒီမိကောင်ကိုတဖောက်ဖောက်ရှင်နေပြီငါ့ကိုတကယ်မချစ်တယ်မိမာကျော်ပီးလိုက်တာနဲ့ဘယ်တော့မှပြန်မတွေ့ကြမယ်ဆက်ဆံရေးတွေတယောက်ထည့်ဖြစ်နေတယ်လို့ခရောင်ချောက်ချာဖြစ်နေတွေ့ပြီတကယ်လဲတယောက်ထည့်ဖြစ်နေတာများပဲငါနေထိုင်ရမြို့ကိုလူတွေမရှိတဲ့ကြုံကြည်လို့ထင်နေမိတာငါမပြောဘူးလည်းငါတကယ်မပြောဘူးတည်ဆုံးသွားတဲ့လူတွေရဲ့မတွေ့နိုင်တော့တဲ့လူမျိုးကြီးကိုအရှင်လက်လက်ဝေးသွားခဲ့ရတယ်လို့ခံစားရတယ်ခန္ဓာရည်ထွက်ပူပြီးတွေးနေမိတယ်တကယ်တည်သွားရင်နောက်ဘဝရှိရမယ်ရှင်ခွေးမှာတော့နောက်ဘဝမရှိဘူးမင်းချုပ်ခွေးလိုက်တဲ့လမ်းတိုင်းရံဆုံးမှာငါရှိချင်တယ်ရမလေးဒါပေမဲ့စက္ကန့်တိုင်းမှာငါတို့ဝေးသွားကြတာသိနေရတယ်ငါလှမ်းလိုက်တဲ့ခြေလမ်းတိုင်းကစန့်ကျင်ဘက်ရပ်ကူတာဦးတည်နေလို့ခံစားရတာမျိုးအရှမ်းဖြစ်နေငါငငယ်ရသိန်းကလေးတွေစောက်တယ်ရမလေးဒါပေမဲ့အိမ်ပြန်ချင်ရောက်ရင်ဝမ်းနည်းစွာထားရတယ်ပြန်လဲကြစရာလှလှပပဖြူချခံရတဲ့တည်ရင်ပေါ့အိမ်မက်တွေရမ်းလေးနဲ့ညမှာလေချိုတန်တိုးတိုးကြရရင်မင်းနာဒီပေါက်မှာစီကရက်နဲ့တင်းငင်းရလိုက်စပွဲတော့ဆောင်ဝုန်းဝုန်းရုပ်လေးသူ့အလိုလိုဖြုတ်ချသွားခဲ့တိုက်ဆိုင်မှုမရှိပဲတစုံတစ်ယောက်ကိုတည်ရတာမျိုးဖြစ်ခဲ့ခိုးကလေးဖြစ်နေမရှိနေလိုက်တာပြောလေတွေရမ်းကိုတိုက်လာတယ်နေနေရမ်းကိုပူချလာတယ်မာဝင်းကပန်ဆာဆန်လောကကြီးတဲ့ငါတို့တွေတယောက်ကိုတယောက်ချဖြောက်တဲ့အခါအိမ်ရမဲ့ဂျစ်စီတယောက်ရဲ့နှင်းမိုးတွေအောင်မှာသူ့ခွေးလေးကိုပွေပြထားတဲ့အခါစံပြခံခဲ့ရတာမဟုတ်ဘူးဆုံးရှုံးခံခဲ့ရတာပါလို့ငါတို့တွေပြောခွင့်မရှိရတဲ့အခါချဲဆိုတာနေစီပန်တစ်ပွင့်မဟုတ်ဘူး
တယောက်တည်းရှောက်တဲ့လမ်းမများပေါ်ချင်းနဲ့စွာကြောက်ခိုင်းလိုက်ခြင်းပဲဖြစ်တယ်စင်ကြီး